ဒီဗီဒီယိုကလုပ်ငန်းဝင်ဝင်ရောက်နေတဲ့လူငယ်တွေကိုကျွန်တော်အကြံပေးချင်တဲ့ဗီဒီယိုဖြစ်ပါတယ်အဲ့တော့ကျွန်တော်အများအားပြောနေကြစကားတစ်ခုရှိတယ်လုပ်ငန်းဝင်ထဲမှာကိုကအစားထိုးရခက်တဲ့သူဖြစ်နေပါစေဆိုတော့ကိုကအစားထိုးရခက်တဲ့သူဖြစ်မှာကိုကတန်ဖိုးရှိမှာလေကိုလုံးတဲ့အလုပ်ကလူတိုင်းလုပ်တတ်တယ်လူတိုင်းတာဝန်ယူတတ်တယ်ကိုမရှိလည်းဖြစ်တယ်ဆိုရင်ဒါကိုတန်ဖိုးမရှိဘူးဆိုတော့ကိုကတန်ဖိုးမရှိဘူးဆိုရင်လစားလည်းနည်းနေမှာပဲဥပမာတစ်ခုပြောမယ်ကိုက graphic designer ဆိုပါဘူးနော်အဲကျွန်တော်ဒီဇိုင်းလုပ်တတ်သူများလည်း graphic designer ကိုလည်း graphic design လုပ်တတ်တယ်သူများလည်း graphic design လုပ်တယ်ဒါသိပ်မထူချားဘူးပေါ့နော်အဲ့မှာထူးခြားသွားတာကိုကတော့ graphic designer ဒါပေမဲ့ဓာတ်ပုံလည်းရိုက်တတ်တယ်ဗီဒီယိုလေးလည်းရိုက်တတ်တယ် photo retouch ပါညာလည်းလုပ်တတ်တယ်ဆိုတော့ဒါနည်းနည်းထူးခြားသွားတယ်ကိုကပို့ပြီးတော့တန်ဖိုးတက်သွားပြီပေါ့နော်ဆိုတော့ကို့နေရာအစားထိုးရတာခတ်သွားတယ်ဒီလိုမျိုးပဲကိုက accountant စီးရင်အင်ကိုင်ဒါပေမဲ့ content လည်းရေးတတ်တယ်ဟုတ်တယ် accountant နဲ့ content writing မဆိုင်ဒါပေမဲ့ရေးတတ်တဲ့သူတွေရှိတယ်ရိုးရိုး accountant တမနဲ့ accountant နဲ့ content အောင်ရေးတတ်တဲ့သူသူကပို့တာသွားပြီလုပ်ငန်းဝင်မှာကိုကအစားထိုးရတာခတ်သွားတယ်အဲ့တော့ကိုကကိုတန်ဖိုးရှိခြင်းနဲ့လုပ်ငန်းဝင်မှာယာထုကောင်းနေရာကောင်းလစာကောင်းရခြင်းနဲ့ဆိုကိုကအစားထိုးရခတ်တဲ့သူဖြစ်နေဖို့လိုအပ်တယ်အဲ့ဒီအတွက်ကိုယ့်ရဲ့ professional skill set တွေနဲ့ career အောင်အမြဲတမ်း improve ဖြစ်အောင် develop ဖြစ်အောင်လုပ်ထားဖို့လိုပါတယ်